UK Match Day ဘောလုံးချစ်ပြည့်သက်တွေအားလုံးတို့ဒီကနေ့ရဲ့နောက်ဆုံးရအားကစားအစီအစဉ်တွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဆိုတော့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဘာဆိုနာအသင်းကတော့သူတို့အသင်းရဲ့ဥက္ခရာယာတုအတွက်ရွေးကောက်ပွဲကိုတနင်္ဂနွေနေ့မှာကျင်းပပြီးစီးသွားခဲ့ပါပြီဘာဆိုနာဥက္ခရာယာတုအတွက်အရင်ဥက္ခရာဟောင်းလာပိုတာဗစ်တာဖုန်းနဲ့တိုနီဖရက်ရှာဆိုတဲ့ဥက္ခရာလောင်း3ယောက်နောက်ဆုံးဆင့်ကိုဝင်ရောက်ရှင်ပြိုင်ခဲ့ကြတယ်ဘာဆိုနာအသင်းရဲ့ကလပ်မန်ဘာလို့ခေါ်တဲ့ကလပ်အသင်းရဲ့အဖွဲ့ဝင်တွေအားလုံးမန်ဘာတွေအားလုံးကနေမဲပေးဆုံးဖြတ်ခဲ့ကြတယ်စုစုပေါင်းမဲစတေရှင်ပေါင်း156ခုမှာမဲပေးဆုံးဖြတ်ခဲ့အပြီးမှာတော့ရင်ဥက္ခရာဟောင်းဖြစ်တဲ့ယူအန်လာပိုတာကမဲအားလုံးရဲ့54.3%ထိရရှိခဲ့ပြီးတော့ဥက္ခရာအဖြစ်ပြန်လဲရွေးချယ်ခံရပြီဖြစ်ပါတယ်ဆိုတော့ဥက္ခရာအဖြစ်ဖြစ်လာတဲ့လာပိုတာကသူ့ရဲ့နံပါတ်1လှုပ်ဆောင်ရမယ့်အချက်ကမက်ဆီအသင်းမှာဆက်ရှိဖို့လို့ဆိုလိုက်ပါတယ်ကလပ်တင်းရဲ့ဥက္ခရာရွေးကောက်ပွဲကိုလာရောက်မဲပေးသူတွေထဲမှာလီယိုမက်ဆီကသူ့သားဖြစ်သူနဲ့လာရောက်မဲပေးခဲ့တာကိုကြည့်ရင်သူဟာကက်တလန်ကလပ်ကိုချစ်မြတ်နိုးစေဖြစ်တယ်ဒီအသင်းမှာပဲသူဆက်ရှိဖို့ဒီအသင်းနဲ့ပဲဆက်လက်တွဲဖို့ကျွန်တော်လည်းမျှော်လင့်ထားလို့ကျွန်တော်တို့အားလုံးရဲ့ရည်ရွယ်ချက်ကမက်ဆီကိုအသင်းမှာဆက်ရှိဖို့လိုအပ်တယ်လို့ဆိုလိုက်တာပါချိန်နဲ့မှာပဲဘာဆိုနာအသင်းရဲ့ကစားမဟောင်းဖြစ်တဲ့ဂျယ်ဗီဟနန်ဒက်ကတော့သူ့ရဲ့ဒီပြဘွားတက်တန်းတစ်လျှောက်ပထမဆုံးအမှတ်ပေးဖလားကိုစတင်ရရှိခဲ့ပြီဖြစ်ပါတယ်ကာတာလိမှာတော့ဂျာဗီရဲ့အသင်းကပထမဆုံးချိန်အမှတ်ပေးချန်ပီယံဖလားကိုရရှိခဲ့ပြီးနောက်သူ့ရဲ့နီးပြဘွားမှာဒါဥရောပကိုပြန်လာပွဲရှိတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေပေမဲ့ဂျာဗီကတော့ကာတာအသင်းနဲ့တူ2022အထိကလပ်ထဲမှာဆက်ရှိမယ်လို့လည်းဆိုထားပါတယ်စကော့တလန်ဘက်ကိုကြည့်ရင်တော့ Ranger အသင်းက Scottish League မှာအမှတ်ပေးချန်ပီယံဖြစ်လာပါတယ် Jared ကိုင်တွယ်နေတဲ့ Ranger က Scotland League မှာအဓိကပြိုင်ဘက် Celtic ကိုရမှတ်20တိဖြတ်ထားခဲ့ပြီးမှအမှတ်ပေးချန်ပီယံဖြစ်ခဲ့တာပါဆိုတော့2020-21ရာသီမှာ Celtic အသင်းက9နှစ်ဆက်ဒါအမှတ်ပေးချန်ပီယံရထားမှုကိုအဆုံးသတ်ပြီးတော့ Ranger အတွက်10နှစ်တွင်းမှာပထမဆုံးချိန်ချန်ပီယံဖြစ်ခဲ့တာဖြစ်ပြီးသူတို့အသင်းအတွက်လည်း55ချိန်မြောက်ချန်ပီယံဖြစ်ခဲ့တာပါ Ranger အသင်းရဲ့ဥက္ခရာဟောင်းတယောက်ဖြစ်တဲ့ Dave King ကတော့ကလပ်သင်းကဘလို့မှ Jared ကိုထွက်ခွာခွင့်ပေးမှာမဟုတ်ဘူးလို့ဆိုလိုက်ပါတယ်လီဗာပူးသင်းကတော့ယာဂန်ကလော့ရဲ့နေရာမှာအစားထိုးပြီးတော့ Steven Gerrard ကိုကလပ်သင်းကိုပြန်ခေါ်မယ်လို့သတင်းတွေထွက်နေပေမဲ့ကလပ်သင်းဘက်ကလုံးဝ Jared ကိုထွက်ခွာခွင့်ပေးမှာမဟုတ်ကြောင်းနဲ့သူဟာကျွန်တော်တို့ရဲ့အနာဂတ်ဖြစ်လို့ကျွန်တော်တို့အသင်းအောင်မြင်မှုတွေထိုက်မှန်ရရှိအောင်စွမ်းဆောင်ပေးမဲ့သူလို့ချီးကျူးခဲ့တာပါလီဗာပူးနေနဲ့လက်ရှိမှာသူတို့ရဲ့တောင်မန်ကစားမမိုဆာလက်ကိုရောင်းထုတ်ပွဲရှိတယ်ကလပ်သင်းဘက်ကကီလီယန်အမ်ဘပ်ပေကိုခေါ်ဖို့ကြိုးပမ်းနေချိန်အခြားဖြည့်တင်းမှုတွေပြုလုပ်ဖို့ရှိတာကြောင့်လီဗာပူးနေနဲ့ဆာလက်ကိုရောင်းသိနေဆိုပြီးလေလီဗာပူးရဲ့ဂန်ဝင်တိုက်စစ်မှုဟောင်းရော်ဘီဖောင်လာကထုတ်ဖို့ကြီးညာခဲ့တယ်ဒေးလီမယ်ရာမှာဖော်ပြကြေးရလီဗာပူးကမာနေဆာလက်တို့ဖမီနိုတို့၃ဦးတည်းကဆာလက်ကိုရောင်းနိုင်ခြင်းအများဆုံးဖြစ်ကြောင်းနဲ့မိုဆာလက်ကိုပေါင်တန်း100ကျော်ရရှိရင်ရောင်းထုတ်သွားပြီးတော့လာမယ့်ရာသီမှာကီလီယန်အမ်ဘပ်ပေလိုကစားမမျိုးကိုခေါ်ယူနိုင်ဖို့ကျိုးပန်းတဲ့တယ်လို့ဆိုလိုက်ပါတယ်ချယ်ဆီအသင်းကလည်းနောက်တန်းမှာခြေစွမ်းပြနေတဲ့ခရစ်စတန်ဆန်ကိုတက်တန်းတိုးဖို့လုပ်နေပြီဖြစ်ပါတယ်24နှစ်အရွယ်ရှိတဲ့ခရစ်စတန်ဆန်ကနီးပြသောမတ်တူဂယ်လက်ထက်မှာပုံမှန်ပြန်လည်ကစားခွင့်ရလာခဲ့သူဖြစ်တယ်သူဟာအစောပိုင်းတုန်းကဖရန့်လမ်ပတ်လက်ထက်မှာရုန်းကန်နေရပေမဲ့တီယာဂိုဆီလ်ဗာဒဏ်ရာသွားပြီးတဲ့ကချယ်ဆီအသင်းရဲ့ခံစစ်မှာရူဒီဂါနဲ့အတူအတွဲညီခဲ့တာကြောင့်ကလပ်တင်းကသူ့ကိုစာချုပ်တိချုပ်ဆိုဖို့စတင်ကြိုးပမ်းနေတာလည်းဖြစ်ပါတယ်ဒီကချယ်ဆီအသင်းရဲ့နောက်ခံလူ Reece James ကသူ့အနေနဲ့ပုံမှန်ကစားခွင့်မရတဲ့အပေါ်ကိုသူက complaint တက်မှုမရှိကြောင်းနဲ့နီးပြရဲ့အလှည့်ကျ system ဟာအသင်းအတွက်ပိုပြီးအရေးပါလို့အောင်မြင်မှုရရှိဖို့လည်းပိုကောင်းတယ်လို့ဆိုလိုက်ပါတယ် Metro သတင်းစာရဲ့အဆိုအရReece James ကသူ့ရဲ့ညာတောင်ပန်နေရာအတွက်ခါလန်ဟာဆန်အဒွိုင်းနဲ့အလှည့်ကျပါဝင်ကစားနေရတဲ့အချိန်သူ့အနေနဲ့ Chelsea နီးပြတီးရဲ့အလှည့်ကျပုံစံကအသင်းအတွက်လည်းအကျိုးရှိလို့သူတို့ဘက်ကလည်းကျဉ်းနှံ့မှုရှိတယ်လို့ဆိုလိုက်ပါတယ် AC Milan အသင်းရဲ့ဝါရင်တိုက်စစ်မှုကြီး Zlatan Ibrahimovic ကတော့လက်ရွေးစင်အသင်းကိုပြန်လာဖို့စီစဉ်နေပြီဖြစ်ပါတယ်39နှစ်အရွယ်ရှိတဲ့ Ibrahimovic ကလက်ရှိမှာတော့ AC Milan အသင်းမှာခြေစွမ်းပြနေသူဖြစ်ပြီး Sweden လက်ရွေးစင်အသင်းနဲ့အတူယူရိုပြိုင်ပွဲနဲ့ကမ္ဘာဖလားပြိုင်ပွဲဝင်ရောက်ရှင်ပြိုင်ခွင့်ရဖို့မျှော်လင့်ထားတာကြောင့်လက်ရွေးစင်အသင်းကအနားယူရာကနေပြန်လာဖို့စီစဉ်နေတယ်လို့ဆိုပါတယ် Manchester United အသင်းကလည်းလက်ရှိမှာသူတို့ရဲ့ကွင်းလယ်ကစားမှာဖော့ပါကိုစာချုပ်တိချုပ်ဆိုဖို့ခက်ခဲနေစေဖြစ်ပါတယ်29နှစ်အရွယ်ရှိတဲ့ဖော့ပါက2021-22ရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မယ် United ကသူ့ကိုဒီနှစ်နွေရာသီမှာမရောင်းထုတ်နိုင်မှ
သူ့ကိုအသင်းကပြောင်းရွှေ့ကြည့်အချို့ရနိုင်မှာဖြစ်ပေမဲ့ကလပ်တင်ဘက်ကစာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေတဲ့ချိန်ထဲမှာပဲ Juventus နဲ့ PSG Real Madrid အသင်းတွေကဖော့ပါရဲ့ agent ကိုဆက်သွယ်ထားပြီးတော့သူ့ကိုခေါ်ယူနိုင်ဖို့နီလန်းနေရှိနေတဲ့အချိန် Manchester United အနေနဲ့စာချုပ်တိချုပ်ဆိုနိုင်ဖို့ခက်ခဲနေတယ်လို့ဆိုပါတယ် United ကလက်ရှိမှာတော့သူတို့ရဲ့ဂိုးသမား David De Gea ရဲ့အခြေအနေကိုလည်းစောင့်ကြည့်နေရတယ် De Gea ကအခုသူ့ရဲ့မိန်းမကကလေးမွေးတဲ့အတွက်စပိန်ကိုပြန်ပြီးတော့ United အသင်းနဲ့ထွက်ခွာသွားတဲ့အချိန်မှာ Dean Henderson က Manchester United ရဲ့ခံစစ်မှာနှစ်ပွဲတိတိလက်စွမ်းပြခဲ့တယ်ဒါ Henderson နေနဲ့အနာဂတ် United ရဲ့ဂိုးသမားဖြစ်တယ်လို့ Britain Media တွေကချီးကျူးနေတဲ့အချိန် David De Gea ကတော့ Paris Saint-Germain ကခုံမဲလို့သတင်းပြန်ထွက်လာတာပါ De Gea က Manchester United နဲ့ပြီးခဲ့တဲ့2019ခုနှစ်တုန်းက9နှစ်သက်တမ်းတိုးစာချုပ်ချုပ်ဆိုထားသူဖြစ်ပြီးလောက်ခလာစာပေါင်း3,900,000ထိရရှိနေသူပါဒါပေမဲ့ David De Gea ကိုယ်တိုင်က Manchester United မှာစာချုပ်သက်တမ်းကုန်ဆုံးတဲ့ထိဆက်ရှိခြင်းနဲ့လို့ဆိုထားလို့သူ့အနေနဲ့ Henderson ရဲ့ pressure ခံစားရခြင်းမရှိကြောင်းနဲ့နီးပြဆိုရှာကသူ့ဘော်ကိုယုံကြည်မှုအပြည့်အဝပေးထားတယ်လို့ဆိုလိုက်ပါတယ် Manchester United အနေနဲ့ Eintracht Frankfurt ရဲ့တိုက်စစ်မှု Andre Silva ကိုခေါ်ယူဖို့လုပ်နေတဲ့အချိန် La Liga ထိပ်သီးကလပ် Atletico Madrid ရဲ့စိတ်ဝင်စားမှုကိုလည်းခံရတယ် Portuguese လေဝေးစင်ကစားသမားက Bundesliga မှာခြေစွမ်းပြနေပြီးတော့ဥရောပထိပ်တန်းကလပ်တွေကခေါ်ခြင်းနဲ့ United ကပြီးခဲ့တဲ့ရက်ပိုင်းတုန်းကစိတ်ဝင်စားနေတဲ့သူကို Atletico Madrid ကလာမယ့်ရာသီတိုက်စစ်ပိုင်းအားဖြည့်ဖို့အတွက်ခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုထားတာကြောင့် United နဲ့ဒါ Atletico Madrid ကြားမှာ Andre Silva ကိုအရခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုပါတော့အချိန်ထဲမှာပဲ United ရဲ့နီးပြဆိုရှာကတော့ Champions ဆုအတွက်သူတို့အရန်အလှမ်းဝေးသွားပြီဖြစ်ကြောင်းနဲ့ဒါဘီဘွဲမှာသူတို့နိုင်ခဲ့ပေမဲ့သူတို့အတွက်မျှော်လင့်ချက်မရှိတော့ကြောင်း City က17မှတ်ဆိုတဲ့အတိုင်းတာကလက်ကျန်ပွဲအနည်းငယ်သာကျန်တဲ့အချိန်မှာလုံးဝကိုမျှော်လင့်ချက်မရှိတော့ဘူးဆိုပြီးတော့ဆိုရှာက Champion မျှော်လင့်ချက်ကိုအဆုံးသတ်လိုက်ပြီဖြစ်ပါတယ် Everton အသင်းကတော့လက်ရှိမှာ Real Madrid ရဲ့ကစားမနှစ်ယောက်ကိုခေါ်ဖို့လုပ်နေတယ် Everton ကReal Madrid အသင်းရဲ့ Lucas Vazquez ကိုစိတ်ဝင်စားနေလို့ချိန်ထဲမှာပဲ Isco ကိုလည်းခေါ်ခြင်းနဲ့ Carlo Ancelotti က Real မှာကင်တွယ်ကအဲ့ကစားမကိုသူသဘောကျခဲ့တာကြောင့်သူ့အနေနဲ့အရခေါ်ယူဖို့ကြိုးပမ်းနေလို့ဒီ Lucas Vazquez ကတော့ယာဒီကုံမှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်လို့သူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရနိုင်မှာဖြစ်ပေမဲ့ Isco ကိုတော့ပြောင်းရွှေ့ခြင်းအချို့ပေးရပြီးခေါ်ရပွဲရှိနေတာပါ Jose Mourinho က Tottenham Hotspur အတွက် Chelsea ရဲ့နောက်ခံလူ Rudiger ကိုခေါ်ဖို့လုပ်နေတယ် Rudiger ကို Chelsea ကစာချုပ်တိချုပ်ဆိုဖို့ကြိုးပမ်းနေပေမဲ့နှစ်ဖက်တောင်ရှိသူတွေကြားမှာဆွေးနွေးမှုအဆင်မပြေဘူးဆိုပြီးသတင်းတွေမှာလည်းဖော်ပြထားတယ်ဒါပေမဲ့ဒီလိုထွက်နေတဲ့အချိန်မှာ Tottenham ရဲ့နီးပြ Jose Mourinho ကကျွန်တော်အနေနဲ့ Rudiger ကိုခေါ်ချင်ကြောင်းနဲ့ပြီးခဲ့တဲ့နွေရာသီတဲကလမ်းဖက်ရှိကနေသူ့ကိုအရခေါ်ယူဖို့ကြိုးပမ်းခဲ့တာအဆင်မပြေဖြစ်တဲ့အချိန်တကယ်လို့များ Rudiger တယောက်စာချုပ်သက်တမ်းတိုးဖို့အဆင်မပြေခဲ့ရင်သူ့ဘက်ကခေါ်ယူဖို့အသင့်ရှိတယ်လို့ဆိုလိုက်ပါတယ် Wilson ရဲ့တောင်ပန်ကစားမ Gareth Bale ကတော့နောက်ဆုံးကစားခဲ့တဲ့6ပွဲမှာ6ဂိုးသွင်းပြီးတော့3ဂိုးဖန်တီးပေးထားတယ် Gareth Bale ရဲ့အကောင်းဆုံးပုံစံကိုရရှိနေတဲ့အချိန် Mourinho ကတော့သူ့ကိုအပြီးသက်စာချုပ်ချုပ်ဆိုဖို့စဉ်းစားထားပြီးသားဖြစ်သလိုတစ်ဖက်မှာလည်း Bale ရဲ့အကောင်းဆုံးပုံစံကိုကျွန်တော်တို့ပြန်ရနေပြီလို့ဆိုလိုက်ပါတယ် Gareth Bale ကလက်ရှိမှာ Premier League မှာ Harry Kane နဲ့အတူခြေစွမ်းပြနေသလို Tottenham အတွက်ပုံမှန်ကစားကွင်းရရှိနေသူလည်းဖြစ်ပါတယ်တခါ Manchester City သင်းကလည်းသူတို့ရဲ့ကွင်းလယ်ပိုင်းအတွက် Juventus ကနေထွက်ခွာပွဲရှိနေတယ်ဆိုတဲ့ Adrien Rabiot ကိုခေါ်ခြင်းနဲ့ Man City အနေနဲ့လက်ရှိမှာ Adrien Rabiot ကို PSG ကထွက်ခွာကလေးကခေါ်ယူဖို့ကြိုးပမ်းခဲ့ဘူးတယ်ဒါပေမဲ့ Juventus ကသူ့ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့လက်ဦးခဲ့တဲ့နောက် Manchester City ကသူ့ကိုခေါ်ဖို့လုပ်နေတယ် Juventus အနေနဲ့သူတို့ရဲ့ပြင်သစ်ကွင်းလယ်ကစားမအတွက် Euro 25 သန်းနဲ့တန်း30ကြာရရင်ရောင်းထုတ်ပွဲရှိတယ်ဆိုတဲ့ report တွေကြောင့်သူ့အနေနဲ့ Man City ကခေါ်ယူဖို့ကြိုးပမ်းသွားမဲ့စင်းထဲမှာထည့်သွင်းထားတယ်လို့ဆိုပါတယ် Manchester City ရဲ့ကွင်းလယ်ကစားမ Kevin De Bruyne ကတော့ Manchester Derby မှာသူတို့အသင်းကထိုက်တဲ့အခွင့်အရေးတွေရအောင်ဖန်တီးပါရဲ့နဲ့သူတို့ဂိုးမသွင်းနိုင်ရကသူတို့ရှုံးပွဲတွေ့စေခဲ့တယ်လို့ဆိုတဲ့အဲ့ပွဲမှာ United ရဲ့အစောစီးသွင်းလိုက်တဲ့ဂိုးဟာကျွန်တော်တို့အတွက်ခက်ခဲတာမှန်ပေမဲ့ပွဲအတွင်းမှာလည်းကျွန်တော်တို့အတိုင်းအတာတစ်ခုထိကောက်အောင်ကစားနိုင်ခဲ့လို့အခွင့်အရေးတွေဖန်တီးခဲ့ပေမဲ့ကျွန်တော်တို့အသင်းဘက်ကဂိုးသွင်းမှုမတေချာခဲ့လို့ဒါကျွန်တော်တို့အခုလိုရှုံးနေခဲ့တာပါဒါပေမဲ့ဒီပွဲရှုံးနေသွားတာကကျွန်တော်တို့အားလုံးအတွက်ကိုဒီထက်ပိုအာယုံဆူဆက်ရဖို့အတွက်သတိပေးခေါင်းလောင်းတန်ဖြစ်သွားတယ်ဆိုပြီးတော့အသင်းဘော်တွေအားလုံးကို Kevin De Bruyne ကအတည်ပေးခဲ့တာလည်းဖြစ်ပါတယ် Leicester City ရဲ့နီးပြ Brendan Rodgers ကသူတို့ရဲ့တိုက်စစ်မှု Jamie Vardy ကိုတက်တန်းတိုးဖို့လုပ်နေပါတယ်34နှစ်ရရှိတဲ့ Leicester တိုက်စစ်မှုကစာချုပ်တက်တန်းကုန်ဆုံးဖို့တစ်နှစ်ကျော်ပဲကျန်တော့တယ် Leicester အသင်းကသူ့ကိုစာချုပ်တိချုပ်ဆိုနိုင်ဖို့ကြိုးပမ်းနေသလို Jamie Vardy ဟာလက်ရှိချိန်ထိထိပ်တန်းအဆင့်ရှိတဲ့တိုက်စစ်မှုတစ်ယောက်ဖြစ်လို့သူ့ကိုစာချုပ်တက်တန်းတိုးဖို့ကြိုးပမ်းနေရလဲဖြစ်ပါတယ်ပြင်သစ်ကလပ်လီယိုအသင်းကတော့ယာဒီကုံမှာစာချုပ်တက်တန်းကုန်ဆုံးမဲ့သူတို့ရဲ့နီးပြ Raul Garcia ရဲ့နေရာမှာ Borussia Dortmund ရဲ့နီးပြဟောင်း Lucien Favre ကိုခေါ်ဖို့လုပ်နေတယ်Garcia ကယာဒီကုံမှာတက်တန်းကုန်တော့မဲ့သူ့အနေနဲ့လက်ရှိချိန်ထိသဘောတူညီမှုရဖို့ခက်ခဲတဲ့အချိန်
ဒေါ်မန်တင်ကထုတ်ပေခံထားရတဲ့လူစီယန်ဖာကိုခေါ်ဖို့လုပ်နေပြီးတော့ဆွေးနွေးမှုတွေပြုလုပ်နေတယ်လို့ဆိုပါတယ်။ဂျူဗန်တက်စ်ကလည်းတောင်မန်ကစားမဝန်ကွာဒရာဒိုကိုစာချုပ်တိချုပ်ဆိုဖို့စီစဉ်နေပြီဖြစ်ပါတယ်။ကွာဒရာဒိုကချယ်ဆီအသင်းမှာ2015ခုနှစ်မှာမော်ရီညိုလက်ထက်ခြေစွမ်းမပြနိုင်ပဲရုန်းကန်ခဲ့ရတာကြောင့်ဂျူဗန်တက်စ်ကိုရောက်ရှိလာခဲ့ပြီး6နှစ်ကြာကစားနေတဲ့ထူရင်ကလပ်ကနေအသင်းမှာဆက်ရှိနေတာကြောင့်အန်ဒရီဖီယာလိုကသူ့ကိုစာချုပ်တိချုပ်ဆိုကမ်းလှမ်းတော့မယ်လို့ဆိုရပါတယ်။အာဆနယ်အသင်းရဲ့ဂန်နွေနီးပြကြီးအာဆင်ဗင်ကာဟာပရီးမီယာလိရဲ့အကောင်းဆုံးနီးပြတစ်ယောက်ဖြစ်ခဲ့သလိုသူ့လက်ထက်မှာကလပ်တင်ဘက်ကလုံလောက်တဲ့ထောက်ပံ့မှုမျိုးမပေးခဲ့တာကနောက်ပိုင်းမှာသူရုန်းကန်ခဲ့ရတယ်လို့ဆိုလိုက်ပါတယ်။အာဆင်ဗင်ကာအနေနဲ့နောက်ပိုင်းနှစ်တွေမှာကလပ်တင်ဘက်ကအပြောင်းရွှေ့ဈေးကွက်တွေမှာသူလိုချင်တဲ့ကစားမတွေကိုခေါ်ယူပေးခြင်းမရှိတာကသူတို့အတွက်အများကြီးခက်ခဲစေခဲ့တယ်ဆိုပြီးတော့ချယ်ဆီနဲ့ဝက်ဆန်လီဗာပူးမှာကစားခဲ့တဲ့အင်္ဂလန်ကွင်းလင်ကစားမဟောင်းဂျိုကိုကဆိုခဲ့တာလည်းဖြစ်ပါတယ်။ချိန်ထဲမှာပဲအာဆနယ်အသင်းကတော့လာကဇက်ကိုနွေရာသီမှာရောင်းချဖို့ပြင်ဆင်နေပြီးသူ့နေရာမှာဖရန်ဖတ်ရဲ့တိုက်စစ်မှုအန်ဒရီဆေးဘာနဲ့အစားထိုးမယ်ဆိုတဲ့သတင်းတွေလည်းထွက်ပေါ်နေတယ်။ဆီလ်ဗာကိုယ်တိုင်ကသူ့ကိုခေါ်ချင်ရင်မန်ချက်စတာယူနိုက်တက်အပါဝင်ပြိုင်ဘက်အသင်းတွေကိုယူရိုတန်102တန်ပေးရမယ်လို့တောင်းဆိုထားတယ်။သူ့ရဲ့ရုံချိုးစာချုပ်အလောက်ရှိတာကိုအာဆနယ်အသင်းကပေးဖို့မရှိပေမဲ့လာကဇက်ကိုထုတ်ပြီးတော့သူ့ရဲ့နေရာမှာအစားထိုးနိုင်မဲ့သူတယောက်ကိုရှာဖွေနေတာပါ။လာကဇက်ကတော့အာဆနယ်အသင်းကို2019ခုနှစ်မှာလီယွန်အသင်းကနေပြောင်းရွှေ့လာခဲ့ပြီး158ပွဲမှာ59ဂိုးထိသွင်းယူပေးထားသူလည်းဖြစ်ပါတယ်။အာဆနယ်အသင်းရဲ့နီးပြမီခဲအာတီတာကတော့ဟာတာဘာလင်ကိုငှားချထားတဲ့လူငယ်ကစားမလေးမက်ထေယူဂွမ်ဒူးစီကိုရောင်းချဖို့ပြင်ဆင်နေပါတယ်။ဂွမ်ဒူးစီကိုကလပ်တင်ဘက်ကပြန်ခေါ်ဖို့အစီအစဉ်မရှိလို့ရီယာဒီမှာပေါင်25တန်းလောက်ရရှိရင်ရောင်းထုတ်ဖို့စီစဉ်ထားကြောင်းနဲ့ကမ်းလှမ်းလာမဲ့ကလပ်တင်တွေကိုလက်ခံစဉ်းစားသွားမယ်လို့ဆိုခဲ့တာပါ။ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါ။ခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်နေကြည့်ရှုကျွန်တော် UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပြစေအားလုံးကိုကျေးဇူးတင်ပါတယ်